မင်္ဂလာပါရှင်မေမေတို့ teacher တို့ရဲ့ G1 ကလေးလေးတွေအတွက်ရေးချအလွယ်တင်နည်းလေးကိုမျှဝေပေးတော့မှာဖြစ်ပါတယ်ရှင်ရေးချဘယ်နှမျိုးရှိလဲဟုတ်ပြီ2မျိုးအဲ့2မျိုးကဘာတွေလဲ white chart နဲ့ mouth chart ကဲဒါဆိုရင် mouth chart နဲ့ရေးတာဘယ်နှလုံးရှိလဲ6လုံးအဲ့ဒီ6လုံးကဘာတွေလဲခါခွေဂငယ်ငါဓာရီပါစာဝဟုတ်ပြီအဲ့ဒီ6လုံးကလွဲလို့ကျန်တဲ့ဟာတွေကိုဘာနဲ့ပဲရေးမလဲ white chart နဲ့ပဲရေးမယ်ကဲဟုတ်ပြီဒါဆိုရင်ဒီ6လုံးကိုဘာဖြစ်လို့ mouth chart နဲ့ရေးတာလဲရေးကြည့်ကြအောင်เนาะဒါဆိုခါခွေးကိုတို့တွေက white chart နဲ့ရေးကြည့်မယ်ပေါ့ကဲခါခွေးကို white chart နဲ့ရေးလိုက်တယ်ဘာနဲ့တူသွားလဲစလိမ်နဲ့တူသွားတယ်ဟုတ်တယ်ဒါကြောင့်မို့လို့ခါခွေးကိုဘာနဲ့ရေးရလဲ mouth chart နဲ့ရေးရတယ်ကဲဒီတစ်ခါဂငယ်ကိုရေးကြည့်ရအောင်ဂငယ်ကို white chart လေးနဲ့ရေးလိုက်တယ်ဘာနဲ့တူသွားလဲကာကြီးနဲ့တူသွားတယ်ဟုတ်တယ်ဒါဆိုရင်တို့တွေကအဲ့ဒါကြောင့်မို့လို့ဂငယ်ကိုလည်းဘာနဲ့ရေးရလဲဆိုတော့ mouth chart နဲ့ပဲရေးရတယ်ကဲဒီတစ်ခါငါလေးကိုရေးကြည့်ရအောင်ကဲငါကို white chart နဲ့ရေးကြည့်လိုက်ကဲဘာနဲ့ပဲနည်းနည်းတူနေလဲကာကြီးနဲ့နည်းနည်းဆင်နေတယ်ဒါဆိုရင်ငါကိုလည်းပဲ white chart နဲ့ရေးလို့မရဘူးဒါကြောင့်မို့လို့ mouth chart နဲ့ပဲရေးရမယ်ကဲနောက်တစ်ခုဓာတွေကဲဟုတ်ပြီဓာတွေကိုတို့တွေက white chart နဲ့ရေးကြည့်မယ်ဘာနဲ့တူနေလဲအနဲ့တူနေတယ်ဟုတ်တယ်ပုံမှန်ဆိုရင်တော့အကိုဒီလိုရေးတာဆိုပေမဲ့ဒါမျိုးရေးတဲ့လူတွေလည်းရှိတယ်သူကအနဲ့တူနေတဲ့အတွက်တို့တွေ white chart နဲ့ရေးလို့မရဘူးဒါကြောင့် mouth chart နဲ့ရေးရမယ်ကဲဟုတ်ပြီဒါဆိုရင်ပစောက်ကဲပစောက်ကိုလည်း white chart နဲ့ရေးကြည့်တယ်ရေးကြည့်တော့ဘာနဲ့တူပါလဲဆိုရင်ဟနဲ့တူနေတယ်ဒါကြောင့်မို့သူ့ကို white chart နဲ့ရေးလို့မရဘူးဒါကြောင့်မို့လို့ပစောက်ကိုလည်းဘာနဲ့ပဲရေးရမလဲ mouth chart နဲ့ပဲရေးရမယ်ကဲနောက်တစ်ခုဝကိုတို့တွေက white chart နဲ့ရေးလိုက်တယ်ဘာနဲ့တူသွားလဲတာဝမ်းပူနဲ့တူသွားတယ်ဒါကြောင့်မို့လို့သူ့ကိုလည်း white chart နဲ့ရေးလို့မရဘူးဘာနဲ့ပဲရေးရမလဲ mouth chart နဲ့ပဲရေးရမယ်တကယ်လို့မေမေတို့ teacher တို့ရဲ့ကလေးတွေကတော်တော်လေး bright ဖြစ်တဲ့အထဲမှာပါတယ်ဆိုရင်တော့ကာကြီးကနေအအကြီးအခရာစင်းတွေအကုန်လုံးကိုဒီလိုလေးရေးခိုင်းကြည့်စေချင်တယ်ပေါ့နော်ဥပမာကာကြီးဆိုရင် white chart နဲ့ရေးအကုန်လုံးကို white chart နဲ့လိုက်ရေးခိုင်းကြည့်လိုက်မယ်ပေါ့ white chart နဲ့ရေးခိုင်းကြည့်လိုက်မယ်ကဲဒါဆိုရင် white chart နဲ့ရေးလို့ရတယ်ဟုတ်ပြီကာကြီးရေးချတာကဲဒါဆိုရင်ခါခွေအစင်းလိုက်သွားမယ်ပေါ့နော်ခါခွေလဲကြရင်ကဲ white chart နဲ့ရေးခိုင်းကြည့်လိုက်စောစောကလို့ပေါ့ကဲစလိန်နဲ့တူနေတာမဟုတ်ဘူးဒါဆိုရင်ခါခွေကဘာနဲ့ရေးရမှာလဲ mouth chart နဲ့ရေးရမယ်တကယ်လို့ bright ဖြစ်တယ်ဆိုရင်တော့ကာကြီးကနေအအတိုင်းအစင်လိုက်ကလေးသွားပြီးတော့မေးပြီးတာမှမှတ်ခိုင်းရင်လည်းရပါတယ်ဒါပေမဲ့ပုံမှန်ကလေးအများစုအတွက်လွယ်အောင်လို့ mouth chart နဲ့ရေးတဲ့6လုံးလေးကိုအရင်မှတ်ခိုင်းပြီးတော့မှကျန်တာတွေအကုန်လုံးကိုwhite chart နဲ့ရေးခိုင်းလိုက်ပဲဆိုပြီးပြောခိုင်းလိုက်ရင်လည်းအဆင်ပြေပါတယ်ကျမတို့တက္ကသိုလ်မှာတော့ပေါ့နော်သင်ခဲ့ရတယ်လို့မျိုးခင်ကွန်ငေါဒေါပုံဝဆိုသွားမှတ်ခိုင်းလို့လည်းကလေးကမှတ်မိမှာမဟုတ်ဘူးအဲ့တော့ဒီလို3လုံးတွဲလေးစီပေါ့နော်ခါခွေးကဝင်ကဓာရီပါတာဝဆိုပြီးအဲ့6လုံးကို mouth chart နဲ့ရေးတယ်တဏ္ဍာအကုန် white chart နဲ့ရေးတယ်လို့မှတ်ခိုင်းလိုက်ရင်တော့မေမေတို့ကလေးလေးတွေပို့ပြီးတော့မှတ်မိသွားမှာပါရှင်အားလုံးပဲသင်ပေးကြပါသေးရှင်မေမေတို့အနေနဲ့မေမေတို့ရဲ့ grade 1တသားမီမီလေးအတွက်ဒီလိုမျိုးနောက်ထပ်သင်ခန်းစာလေးတွေကိုထပ်မံလေ့လာခြင်းနဲ့ဆိုလို့ရှိရင်တော့ကျမရဲ့ grade 1 group လေးကို join လို့ရပါတယ်ရှင်ဝင်ကြီးအနေနဲ့ကတော့တစ်နှစ်တာလုံးအတွက်ကိုမှမြန်မာငွေ1000ကျပ်သာကျတင်မှာဖြစ်ပါတယ်ရှင်ဒါကမှအစောဆုံးလာရောက်အနှံနဲ့ Ali Box 10ရောက်အတွက်ကိုတော့မြန်မာငွေ9000ကျပ်နဲ့သာလက်ခံပေးမှာဖြစ်ပါတယ်ရှင်ဒါဆိုရင် Ali Box 10ရောက်ကျမှပါဝင်အောင်လို့အမြန်ဆုံးလာရောက်စီးရေးပေးကြပါရှင်